သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်ဒီကိုယ်ရလာပြီကျော်14ရက်ရန်ကုန်တိုင်းဗဟန်းမြို့နယ်ခြားတော်ရလမ်းမင်္ဂလာစေဓမ္မယုံတော်ကြီးအတွင်ဆင်းကျင်းပပြုလုပ်အပ်သည့်ရာဝိယံဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောပဋ္ဌာန်းမြတ်ဒေသနာအပိုင်းလေးတရားတော်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျား၏မဟာကရုဏာကုံအာယုပြုကတိကျဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရည်တွေတိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအတင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣတယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဩဇာတဲ့ဖြစ်လက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုကျက်တိထဝယ်50အစုအလုံးခဲရင်တော်အမှုတော်ကိုကရွန်တော်ဖရာဖြစ်ရန်ဤတန်ကျုပ်ကိုအထုတ်တော်မူရသည်ဖြစ်၍ခေရလက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပြမန်းခြင်းတို့ကတောဘဝတဏ္ဍကျိန်ခံများစွာရောက်တော်မူခဲ့ရရှာလေးပြီမဟာကရုဏီကတတတဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတနာတတဝိနည်းများစွာတတဝါဤချမ်းသာစီးပါလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားဓမ္မယုတိပြောင်းပြောမှန်ကိုလျော့ပြီးကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းပဋ္ဌာန်းမြတ်ဒေသနာအပိုင်းလေးမှာအဓိပတိပစ္စယောဒီကနေ့အဓိပတိပစ္စယော24ပစ္စည်းတွေကလွန်မိုးချီးဆိုးတဲ့အဓိပတိပစ္စည်းအကြောင်းကိုရှင်းလင်းပြီးတော့ဟောကြားပါမယ်အဓိပတိဆိုတာလွန်မိုးကြီးဆိုးခြင်းလို့အဓိပ္ပာယ်ရလူရဲ့စိတ်ကိုလွန်မိုးကြီးဆိုးနေတဲ့နေရာမှာသဘာဝတရား၄ခုဟာလူရဲ့စိတ်ကိုလွန်မိုးကြီးဆိုးထားရတယ်။ကျန်တဲ့သဘာဝတရားတွေကဒီလောက်မလွန်မိုးဘူး။ဒီမှာပါရှိတဲ့သဘာဝတရား၄မျိုးဟာလူရဲ့စိတ်ကိုလွန်မိုးကြီးဆိုးတတ်တယ်။တစ်ဖက်ကလည်းအာယုန်ဒီမှာအချို့သောအာယုန်များကစိတ်ကိုလွှမ်းမိုးကြီးစိုးနိုင်ခြင်းမရှိဘူးအချို့သောအာယုန်များကလူရဲ့စိတ်ကိုလွှမ်းမိုးကြီးစိုးနိုင်တယ်ဒါကြောင့်မို့အဓိပတိပစ္စယောကိုအဓိပတိပစ္စယောအတူဖြစ်ပြန်ရုပ်နှင့်နာမ်ကိုဧကံလွှမ်းမိုးကြီးစိုးနိုင်ပြီးအဓိပတိတရားကြီးစိုးနိုင်တဲ့အဓိပတိတရားဆိုတာသန္တာတို့ဝိရိယတို့ဝိမာန်တတို့စိတ်တာလို့စိတ်ထဲမှာဖြစ်ပေါ်လာတဲ့ဒီစေတသိက်၃မျိုးနဲ့စိတ်ဓာတ်ဟာ
နန္တရားတွေကိုလွှမ်းမိုးကြီးစိုးထားနိုင်တယ်စိတ်စေများ၏အလေးထားမှုအာယုံပြုပြန်ယုတ်နိဗ္ဗာန်နှင့်နိဗ္ဗာန်ခေါ်ရုပ်အာယုံမျိုး၏ကြီးစိုးသမှုကျေစုပြုညာအဓိပတိပစ္စည်းတရား၎င်းလို့အဓိပတိကိုနှစ်ပိုင်းခွဲပြီးတော့ကြည့်ရမှာဖြစ်ပါဒါကြောင့်မို့လို့အဓိပတိပစ္စည်းဟာနာမည်အားဖြင့်အဓိပတိလို့တစ်မျိုးတည်းပြထားတော့လည်းပဲအပိုင်းနှစ်ပိုင်းအာယုန်နေနဲ့ကြီးစိုးတာရှိသလိုအာယုန်မဟုတ်ဘဲနဲ့ကြီးစိုးတာလည်းရှိတယ်လို့ဒါကြောင့်မို့လွှမ်းမိုးကြီးစိုးသောအားဖြင့်ကျေစုပြုတတ်တဲ့အကြောင်းတရားအဓိပတိဆိုတာလွှမ်းမိုးထားစိတ်ကိုလွှမ်းမိုးထားတယ်သို့မဟုတ်လွှမ်းမိုးထားတဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့သဘာဝတရားတွေအာယုန်တွေလွှမ်းမိုးကြီးစိုးတဲ့အနေအားဖြင့်မိမိနဲ့အတူဖြစ်တဲ့တရားတွေကိုကျေစုပြုတတ်တဲ့အကြောင်းတရားကိုအဓိပတိပစ္စည်းလို့ခေါ်တယ်အဓိပတိပစ္စည်းကိုမြတ်စွာဘုရားနှမျိုးခွဲဟောတယ်သဟဇာတာအဓိပတိသို့မဟုတ်သဟဇာတအဓိပတိသဟဇာတဆိုတာအတူဖြစ်လာတဲ့တရားတွေကိုမိမိနဲ့အတူဖြစ်ပြီးတော့အတူဖြစ်လာတဲ့တရားတွေကိုလွှမ်းမိုးထားတဲ့လွှမ်းမိုးကြီးစိုးနိုင်တဲ့သဘာဝတရားတဲ့အာရမဏအဓိပတိအာယုံဖြစ်ပြီးတော့စိတ်ကိုလွှမ်းမိုးကြီးစိုးနိုင်တဲ့သဘာဝတရားလို့ဒီလိုနှမျိုးခွဲဟောတယ်အဲဒီမှာသဟဇာတာအဓိပတိသဟဇာတာအတူတကွဖြစ်ပေါ်လာကြပြီးလွှမ်းမိုးကြီးစိုးတယ်ဆိုတဲ့သဘာဝတရားတွေဟာဘာတွေတုံးဆိုတော့အဓိပတိတရား၄ပါးအဓိပတိတရား၄ပါးဆိုတာသန္တာရဲ့ဝိရိယရဲ့ဝိမန္တရဲ့စိတ်တရဲ့လို့ဒီလိုအဓိပတိတရား၄မျိုးရှိတယ်လို့အဲ့ဒီထဲမှာသန္တာရဲ့ဝိရိယရဲ့ဝိမန္တရဲ့ဆိုတာကစေတသိက်တွေသန္တာဆိုတာအလုံးသိကြတဲ့အတိုင်းတခုကိုပြုလုပ်ခြင်းနဲ့ပြုလုပ်လို့တဲ့သဘာဝတရားသန္တာလောဘနဲ့ခတ်ဆင်တယ်ပေါ့လောဘနဲ့ခတ်ဆင်တယ်သို့သောသန္တာနဲ့လောဘဆိုတာမတူတဲ့အချက်တွေအများကြီးရှိတယ်တူလည်းမတူဘူးပေါ့သန္တာဆိုတာပြုလုပ်ခြင်းနာလောဘဆိုတာလိုချင်မမောတာဝိရိယဆိုတာအလုံးသိကြတဲ့အတိုင်းကြိုးပမ်းအထောက်မှုတဲ့နောက်ဝိမာန်တဆိုတာတော့အသိပညာစူးစမ်းဆင်ခြင်နိုင်တဲ့စွမ်းရည်တတ္တိပညာဒါကစေတသိက်တရားတွေစေတသိက်တရားတွေကစိတ်နဲ့စေတသိက်နှမျိုးကိုလွှမ်းမိုးကြီးစိုးထားနိုင်တယ်လို့ပဲစိတ်တတ္တကလည်းစေတသိက်တရားတွေကိုပြန်ပြီးတော့လွှမ်းမိုးကြီးစိုးနိုင်တာရှိတယ်အဲ့ဒါကြတော့စိတ်ဓာဓိပတိလို့ခေါ်တာပေါ့နော်သန္တာအဓိပတိနဲ့တွဲပြီးတော့ခေါ်တဲ့အခါသန္တာအဓိပတိဝိရိယအဓိပတိစိတ်ဓာအဓိပတိဝိမန္တာအဓိပတိဒီလိုအဓိပတိတရား၄မျိုးလို့အမတန်မှအစွမ်းထက်တဲ့တရား၄မျိုးဒီတရား၄မျိုးကအမတန်မှအစွမ်းထက်တယ်ဒါကသဟဇာတအဓိပတိပိုင်းကအာယုံပိုင်းကပြောမယ်ဆိုရင်တွေ့တာဆွဲမဲ့နှစ်သက်စရာအာယုံလေးနဲ့ပြီးတော့သိမ်မွေ့မွန်မြတ်တဲ့အာယုန်တွေဟာစိတ်ကိုလွှမ်းမိုးကြီးစိုးထားနိုင်တယ်ဒါကြောင့်မို့သူတို့ကိုအာရမဏအဓိပတိလို့ခေါ်တယ်ပဋ္ဌာန်းဒေသနာတော်ကိုတည်တည်ချာချာအရင်းမြစ်လေ့လာနေတဲ့ပုဂ္ဂိုလ်တွေဖို့ကတော့ဆိုင်ရာတန်းတွေကိုမှတ်သားရသို့တော့ပဋ္ဌာန်းဆိုတာဘယ်လိုလဲဆိုတာကိုနားလည်လို့တဲ့ပုဂ္ဂိုလ်ကြတော့ဒီတန်းတွေကအနှောက်အယှက်ဖြစ်ကောင်းဖြစ်လိုက်စကလုံးတွေကအဲ့တော့ဒီလိုမဖြစ်ရလေအောင်ခွဲခြားရှင်းလင်းပြီးတော့ဟောပါမယ်သာဇာတဓိပတိပါဠိတော်မှာမြတ်စွာဘုရားသန္တာဓိပတိသန္တတံပယုတ်တကာနံဓမ္မာနံတံသမုဋ္ဌာနာနိသရူပနာအဓိပတိပစ္စေနပစ္စယောတဲ့ဟော
အဓိပတိဆိုတာတစ်ခုတည်းရှိလို့တစ်ခုချင်းဟောရဆန္ဒကအဓိပတိဖြစ်နေတဲ့အခိုက်ခြံတဲ့ဟာတွေကအဓိပတိမဖြစ်ဘူးအဓိပတိဆိုတာတစ်ဦးတည်းရှိရမယ်နှစ်ဦးရှိရင်အဓိပတိပဲဟုတ်တော့နော်ပြိုင်ပဲဖြစ်သွားဒါကြောင့်အဓိပတိ၄ပါးကိုမြတ်စွာဘုရားတစ်ခုစီခွဲဟောတာသန္တာဓိပတိသန္တတံမြုတ်တကာနံဓမ္မနံတံသမုဋ္ဌာနာနိသရူပနာအဓိပတိပစ္စေနပစ္စယောသန္တာဓိပတိသန္တလို့ဆိုရတဲ့လွှမ်းမိုးကြီးစိုးနိုင်တဲ့သဘာဝတရားသည်သန္တတံမြုတ်တကာနံသန္တနှင့်ရှင်တွဲ၍ဖြစ်ပေါ်လာတဲ့ဓမ္မနံစိတ်စေတသိက်တရားတို့အား၎င်းတံသမုဋ္ဌာနာနံထိုစိတ်စေတသိက်တို့ကြောင့်ဖြစ်ပေါ်လာတဲ့ထိုသန္တာလွှမ်းမိုးကြီးစိုးထားတဲ့စိတ်စေတသိက်တွေနဲ့စိတ်စေတသိက်တွေကြောင့်ဖြစ်ပေါ်လာတဲ့ရူပနိစ္စယုတ်တရားတို့အား၎င်းအဓိပတိပစ္စယေနလွှမ်းမိုးကြီးစိုးထားနိုင်သောအဓိပတိတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိစင်စစ်မသွေဖြစ်ပါပေတော့ဤဒါမြတ်စွာဘုရားဟောတာတရားအဲ့တော့နားလည်ရမှာကသန္တာကဘု து ဘောကြီးစိုးတော့ဆိုစာလို့ပြောရင်ကတော့ဒီမှာပါတိပတိဇောတို့ဘာတို့ဒီလိုရေးထားတာပေါ့ပါတိပတိဇောဆိုတာအဓိပတိနဲ့တကွာဖြစ်တဲ့ဇောဆိုလိုတာကဒီအဓိပတိတရားတွေဟာသန္တာဆိုတဲ့စေတသိက်ကိုပြန်ပြီးတော့ကြည့်ကြည့်သန္တာဆိုတဲ့စေတသိက်ဟာစိတ်ပေါင်းဘယ်လောက်ရှင်လုံးဆိုတာကိုကြည့်တော့အကုသိုလ်စိတ်တွေမှာလည်းသူကရှင်တယ်ကုသိုလ်စိတ်တွေမှာလည်းရှင်တယ်ကရိယာစိတ်တွေမှာလည်းရှင်တယ်69မျိုးစိတ်တွေမှာရှင်ပေမဲ့လို့အဓိပတိအနေနဲ့ဖြစ်နိုင်တာတော့အားလုံးမှာမဟုတ်ဘူးအကုန်လုံးမှာအဓိပတိမဖြစ်ဘူးအဲ့တော့ဒီတယုတ်တွေကိုတော့မပြောတော့ဘူးသန္တာဆိုတာလေးကသူသန္တာနဲ့အတူတကွဖြစ်ပေါ်လာတဲ့စိတ်သဘောထားတွေထိုစိတ်ကြောင့်စိတ်ကထုတ်လုပ်လိုက်တဲ့ရုပ်တရားတွေကိုသူကလွှမ်းမိုးချုပ်ကင်ထားနိုင်တယ်လို့ဘယ်လိုများလွှမ်းမိုးချုပ်ကင်ထားနိုင်တာတော့လို့ရှိရင်သန္တာဆိုတဲ့သဘောလေးကိုအရင်ကြည့်သန္တာဟာလောဘမှုစိတ်မှာရှင်ပြီးအတွက်ကြောင့်လောဘနဲ့ရှင်ပြီးတော့လည်းဖြစ်လာတတ်တယ်အဲ့ဒါကြတော့လောဘသန္တာတဏှာသန္တာလို့ခေါ်တယ်လူကျင်တဲ့သန္တာနော်အဲ့ဒီသန္တာဟာဒေါသမှုစိတ်မှာရှင်ပြီးတော့ဒေါသနဲ့တွဲလာလို့ရှိရင်မုန်းတီးပြီးတော့ရန်လိုတဲ့သန္တာတတ်ခြင်းဖြတ်ခြင်းရိုက်ခြင်းနှက်ခြင်းတဲ့သန္တာဖြစ်လာရှင်တွဲတဲ့သဘာဝတရားနဲ့သူကချုပ်ကင်ပြီးတော့လွှမ်းမိုးပြီးတော့ကြီးစိုးတာကုသိုလ်စိတ်အလောဘတို့အရောဒတို့အမောဟတို့နဲ့ရှင်တွဲပြီးတော့လာတဲ့အခါဆိုလို့ရှိရင်ဒါနကောင်းမှုပြုလို့တဲ့သန္တာသီလစောင့်တည်လို့တဲ့သန္တာဘာဝနာတရားပွားများအထုတ်လို့တဲ့သန္တာဆံစိတ်တွေနဲ့ရှင်တွဲလာတဲ့အခါကျတော့ကောင်းကောင်းအာယုန်တွေကိုလုံးဝဖယ်ရှားပြီးတော့သံတရားနဲ့ပျော်မွေ့လို့တဲ့သန္တာဟောမစိတ်တွေဖို့စိတ်တွေကျတော့ကိလေသာတွေကိုလုံးဝဖယ်ရှားပစ်လို့တဲ့သန္တာဆိုပြီးတော့သန္တာကဆိုင်ရာသဘာဝတရားတွေနဲ့ရှင်တွဲလာတဲ့အတိုင်းသူကလွှမ်းမိုးပြီးတော့ကြီးစိုးထားတယ်တာမန်သန္တာမဟုတ်ဘူးအလွန်ပြင်းထန်တဲ့သန္တာသန္တာဟာယံပယံခါလောဘနဲ့သွားပြီးတော့ရောတတ်တယ်လောဘနဲ့သွားပြီးတော့ရောဘာဖြစ်လို့လဲဆိုရင်မြန်မာလိုပြန်တော့သူကလည်းချင်းနဲ့ပြန်တာလိုချင်တယ်စားချင်တယ်သွားချင်တယ်အဲ့တော့လောဘနဲ့ရှင်တွဲလာရင်တော့လောဘသဘောပါတာပေါ့သို့သောသန္တာတိုင်းဟာလောဘလားလို့ဆိုမဟုတ်ဘူးလူတယောက်ကိုရိုက်ချင်တယ်ကြတော့လောဘဟုတ်ပါမလားဟုတ်ဘူးတတ်ချင်တယ်ဖြတ်ချင်တယ်ကြတော့ရောလောဘမဟုတ်ဘူးဒေါသနဲ့တွဲလာတာအဲ့ဒီချင်းကသူရဲ့ပစ္စည်းကိုလိုချင်တယ်နှစ်သက်တယ်တတ်မဲ့တယ်ရယူချင်တယ်ဆိုတာကြတော့လောဘနဲ့လာတယ်လောဘနဲ့တွဲကောင်းမှုကုသိုလ်ပြုချင်တယ်ဆိုတာကြတော့အလောဘတို့လူတွေချမ်းသာစေချင်တယ်ဆိုတာကြတော့အဒေါသနဲ့တွဲလာအမှန်တရားကိုသိချင်တယ်သိတယ်ဆိုတာကြတော့အမောဟနဲ့တွဲလာတယ်ဟောသူချင်တာကလောဘနဲ့မတူဘူးပေါ့တခါတည်းသူက
အစွမ်းတတ္တိထက်လာပြီဆိုလို့ရှိရင်လောဘကိုလည်းအနိုင်ယူနိုင်တယ်ဒီဆန္ဒကကြည့်လေလူတယောက်ဆန္ဒပြင်းပြလာပြီဆိုလို့ရှိရင်သိမ့်ချီကုံလှူနိုင်တယ်တန်းနိုင်တယ်ဆိုတာသူစိတ်ဆန္ဒရှိရင်လောက်တာပဲလောဘကဘာမှတတ်နိုင်တော့ဘုရားလောင်းနေဆိုလို့ရှိရင်ကြည့်ဘုရားဖြစ်ခြင်းနဲ့ဆန္ဒဖြစ်လာပြီဆိုတာနဲ့တပြိုင်နက်ဒါနကောင်းမှုလုပ်တဲ့အခါမှာပြင်ပသူပိုင်သမျှပစ္စည်းတွေအကုန်လုံးအိတ်သွန်ဖာမောက်အကုန်လုံးလှူတယ်ခန္ဓာကိုယ်ထဲမှာရှိတဲ့သွေးတွေသားတွေထုတ်လှူနိုင်တယ်နောက်ဆုံးအသက်ပါလှူနိုင်တယ်ဟောလောဘကိုတောင်မှဟောဒီဆန္ဒကဖယ်ရှားပြစ်နိုင်တယ်လွှမ်းမိုးလာပြီဆိုလို့ရှိရင် तू ကလောဘတဲ့အာကောင်းတယ်လောဘကအဓိပတိမဟုတ်ဘူးပြော့ညံ့တယ်ဟောဒီဆန္ဒကြမှာအဓိပတိတဲ့ဆန္ဒအဓိပတိဒီတန်တရားတွေကပါလာတဲ့လူတွေရဲ့လူချင်းတက်မဲ့တဲ့လောဘကိုပဲဖယ်ရှားပြစ်နိုင်လောက်အောင်စွမ်းရည်တတ္တိရှိတယ်အဓိပတိက तू ကအမတန်စွမ်းတတ္တိထက်တယ်ဘုရားအလောင်းတော်တွေဟာဖြာရရတယ်ဆိုတာတာမန်အနေထားနဲ့မရဘူးဘုရားဖြစ်ခြင်းနဲ့စန္ဒဟာသူတို့စိတ်ကိုလွှမ်းမိုးပြီးနေပြီဆိုလို့ရှိရင်ဖြာရရတယ်ဒါကြောင့်မို့လို့ဘုရားအလောင်းတွေဖြာရဖို့ရအင်္ဂါ၈ချက်ဆိုတာရှိသေးတယ်မနုဿတ္တံလိင်္ဂတံပတ္တိဟေတုတတ္ထာရထသနံလူသားဖြစ်ရမယ်ပြည့်စုံတဲ့ဆက်ရှိရမယ်လူသားဖြစ်ရမယ်အမျိုးသားဖြစ်ရမယ်နော်လိင်္ဂမနုဿတ္တံလိင်္ဂတံပတ္တိမနုဿတ္တဆိုတာလူသားဖြစ်ရလိင်္ဂတံပတ္တိကမျိုးသားဖြစ်ရလူသားဖြစ်တဲ့မျိုးသားဖြစ်တဲ့ဟေတုအကြောင်းတရားတွေလုံလောက်ပြီးသားရှိရမယ်တတ္ထာရထသနာဖရာနဲ့တွေ့ရမယ်အဓိကရကုသိုလ်ကောင်းမှုစောင့်တည်ပြီးသားဖြစ်ရမယ်ဆန္ဒပြင်းပြတဲ့ဆန္ဒရှိရမယ်တမ္ပတ္တိဆိုတာသမ္မဖို့တရားတွေကိုရထားတဲ့ဂုဏ်တုဝိသေသနဲ့ပြည့်စုံပြီးသားပုဂ္ဂိုလ်ဖြစ်ရမယ်လို့ဆိုလို့တမ္မန်နဲ့ဖြာရိမရသူမိတာယသိဖြာရိရတာဒီအင်္ဂါကျဲတင်နေညီတယ်ဒါဖြင့်သူဆန္ဒဘလောက်ပြင်းတယ်လဲလို့မေးလို့ရှိရင်သူဖျားဖြစ်ခြင်းတဲ့ဆန္ဒဘလောက်ပြင်းလဲတမန်ပုဂ္ဂိုလ်တွေလို့ဖြစ်ခြင်းယုံတတ်မဟုတ်ဘူးသူကဘလောက်ထီအောင်ဖျားဖြစ်ခြင်းတယ်လဲဆိုလို့ရှိရင်ကြည့်တစ်ဖက်ကကြည့်လိုက်မယ်ဆိုလို့ရှိရင်ဒီပင်္ဂရာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာသူကဇံပင်ညင်ရတကုရှင်ယသိဖြစ်နေတာသို့တော့ဖျားဖြစ်ခြင်းတဲ့ဆန္ဒကလွှမ်းမိုးထားသည့်အတွက်ကြောင့်ထိုဖျားတရားနာပြီးတော့မဲ့ဘုံနိဗ္ဗာန်ကိုရမယ်ဆိုလို့ရှိရင်သူယဟန္တာဖြစ်သွားနိုင်တာပေါ့အဲ့ဒီမှာသို့တော့ဖျားဖြစ်ခြင်းတဲ့ဆန္ဒကြောင့်ဒါကိုလက်လွတ်လိုက်တယ်မယူဒီလက်လွတ်တယ်ဆိုတာနေတဲ့တတ္တိမဟုတ်ဘူးဘဝပေါင်းမြောင်များစွာသေရအောင်မယ်အိုရအောင်မယ်နာအောင်မယ်သူသိတယ်ဟုတ်ကဲ့လားအကယ်၍သာဒီပင်္ဂရာမြတ်စွာဘုရားထံမှာတရားဓမ္မနာပြီးယဟန္တာဖြစ်လိုက်မယ်ဆိုလို့တခါပဲသိမှသူတခါတည်းသိတာကိုအခါပေါင်းမြောင်များစွာသိတာနဲ့သူလဲနိုင်တယ်ဆန္ဒလို့ပြောအထက်ကရာဆရာကြီးကတော့ပို့ပြီးတော့နားလည်အောင်ဘယ်လိုပြောထုံးဆိုဖျားဖြစ်ဖို့ဆန္ဒဘယ်လောက်ထိအောင်ကြီးကျယ်သလဲလို့ဆိုလို့ရှိရင်တဲ့စัจ java လာတိုက်ကြီးတစ်တိုက်လုံးအပြည့်မိကြီးကဲရဲနေအောင်ထည့်ထားအဲ့ဒီမီးပင်လေကြီးမိကြီးကဲပင်လေကြီးပေါ်မှာဖြတ်ပြီးတော့ဟိုဘက်ကိုရောက်အောင်သွားနိုင်ရင်မင်းဖျားဖြစ်ပြီဆိုရင်သွားမယ်တဲ့အဲ့လောက်ထိအောင်ဆန္ဒပြင်းတယ်ဆိုတော့မီးပင်လေကိုဖြတ်ပြီးတော့သူသွားမယ်လို့ပြောဆန္ဒအဲ့လောက်ပြင်းတယ်လို့ပြောနော်စัจ java လာကြီးတစ်ခုလုံးအပြည့်လှန်နေမြတ်မြတ်ထက်နေတဲ့လှန်သွားတွေထောင်ထားတယ်အဲ့ဒီလှန်သွားတွေဘောကနင်းပြီးတော့ဟိုဘက်ကိုသွားရောက်အောင်သွားနိုင်ရင်မင်းဖျားဖြစ်မယ်လို့ဂရန်တီပေးမယ်ဆိုရင် तू သွားမှာပဲဒါဆန္ဒပြင်းပုံကိုပြောပြတာနော်အဲ့လိုမိကြီးကဲဖြတ်ရုံနဲ့ဖျားတော့ဖြစ်မှာတော့မဟုတ်ဘူးပေါ့လှန်သွားပေါ်လမ်းလျှောက်ပြတာနဲ့ဖျားတော့ဖြစ်မှာမဟုတ်ဘူးပေါ့နော်ဆန္ဒပြင်းထန်ပုံကအဲ့လောက်ထိပြင်းထန်သူမိရာရဲ့တဲ့ရဲ့အလောင်းသူမိရာတထေးသားလေးဟာကြည့်ပစ္စည်းဥစ္စာတွေအမှန်တန်ချမ်းသာတယ်ရွှေတိုင်းငွေတိုင်းဗန္ဓာတိုင်း
မမောစရာတွေပဲသို့တော့အဲ့ဒါတွေကိုအားလုံးမငဲ့မညာလူချင်းသူယူဆိုပြီးတော့တိုက်ခန်းတွေဖွင့်ပြီးတော့လှည့်မကြည့်ပဲနဲ့သွားနိုင်စာထဲမှာဥပမာပေးထားတာလူတွေမှာလှည့်မကြည့်ပဲသွားတာတခုရှိတယ်ကိုယ်ပါဇက်ထဲမှာသုံးမဝင်တော့လို့ထွေးထုတ်လိုက်တဲ့ထွေးဟုတ်ကဲ့လားဘယ်မှာလှည့်ကြည့်နေဘူးငါတို့လေးနည်းနည်းပါတော့ကြည့်မှငါတို့တွေထဲမှာသွေးများပါလားချောင်းဆိုရင်တော့သွေးပါမှကြောက်လို့ကြည့်တာပြန်ယူဖို့တော့ကြည့်တော့အဲ့ဒါလို့ယရနာပစ္စည်းတွေကိုတိုက်ခန်းဖွင့်ပြီးတော့သွားတာလှည့်ကုန်ကြည့်လူချင်းသူယူဆိုအဲ့ဒါဘယ်သူကဆွန့်လွတ်တာတော့ဆိုဆန္ဒအဆွန့်လွတ်တာတရားကျင့်လို့တဲ့ဆန္ဒသည်လောဘကိုဖယ်ရှားနိုင်တဲ့ဆွမ်းအားရှိတယ်ဒါကြောင့်မို့အဓိပတိကိုဆန္ဒလို့ခေါ်တာသူနဲ့တူတူဖြစ်တဲ့စိတ်တွေကိုလွှမ်းမိုးထားတာဒါကကောင်းတဲ့အဓိပတိတွေပေါ့မဟာကုသိုလ်စိတ်နဲ့ရှင်တဲ့အဓိပတိတွေကိုယ်ပစားခြင်းနေပါစေဒုက္ခရောက်နေတဲ့လူတွေသွားခဲ့တယ်ကိုစားမဲ့အစာစားတွေကကိုအငတ်ခံပြီးသူများကိုကြွေးတယ်ဒါလည်းဆန္ဒပဲဆန္ဒတွေဆန္ဒပြင်းလာပြီဆိုရင်လူကအကုန်လုံးနိုင်ကောင်းတဲ့ကိစ္စတွေမှလည်းအကုန်မကောင်းတဲ့ကိစ္စမှရောဆိုရင်မကောင်းတဲ့ကိစ္စလည်းလုံးနိုင်တာဆိုပါစို့လောဘနဲ့တွဲလာတဲ့ဆန္ဒကြတော့ကြည့်မရရအောင်ကိုယူတယ်မရရအောင်ယူချောလိုက်တက်တဲ့လူတွေကြည့်ပေါ့အလောက်ချောပြီးတော့ညစ်ပတ်နေတာကိုဒီပေါ်မရရအောင်တက်ကုတ်ကပ်ပြီးတော့လူကျင်တဲ့ဆန္ဒကြောင့်ဒါပါဟုတ်သေးလေဒီပြင်လောဘနဲ့ရှင်တွဲလာလို့ရှိရင်ဟောဒီဆန္ဒကလွှမ်းမိုးလာပြီဆိုရင်လူကဘာမှမဆိုလုပ်ရလို့အကုန်လုံးတယ်ပတ်စံရမယ်ဆိုရင်ဘာမှမဆိုလုပ်တယ်ဆိုတဲ့လူတွေရှိတာပေါ့ဒါလောဘနဲ့တွဲလာတဲ့ဆန္ဒရဲ့50ဇတ်တဲ့ဖတ်လို့ရှိရင်ကုသဇတ်ဆိုတာမင်းကုသကြီးအကြောင်းကြားဖို့ကြပါလိမ့်မယ်ပမာတယ်လောဘနဲ့တွဲလာတဲ့ဆန္ဒကြောင့်ထိနှန်းကိုစွန့်ပြီးတော့မြင်ဘူးလားထမင်းချက်သမားလည်းလှုပ်တာပဲဖြာရဲသမားလည်းလှုပ်တာဘိရင်သာသို့မဟုတ်ဘိရင်ကိုယ်တိုင်ကနေပြီးတော့ဒီလိုဒုက္ခတွေခံပြီးတော့ဒီပြင်းထန်တဲ့လောဘရဲ့ဆန္ဒကြောင့်ဒုက္ခတွေခံပြီးတော့လှုပ်တာအဲ့ဒါဘယ်သူကလှုပ်နိုင်မှာတော့ဆန္ဒကြောင့်လှုပ်တာပေါ့အဲ့ဒါလွှမ်းမိုးထားတာဟောဒီဆန္ဒသည်မင်းကုသရဲ့စိတ်ကိုလွှမ်းမိုးထားတာဒါလောဘနဲ့တွဲတဲ့ဆန္ဒတခါဒေါသနဲ့တွဲတဲ့ဆန္ဒကလည်းထို့တူပဲလူတယောက်ကိုမုန်းပြီဆိုလို့ရှိရင်အဲ့ဒါတခုလိုက်ပြီးဒုက္ခပေးနေအဲ့ဒီအမုန်းစိတ်ဒီနှစ်တရာလည်းပြေတာမဟုတ်တတ်ချင်ဖြတ်ချင်ဒုက္ခပေးခြင်းလေကြည့်လေဒေဝရရဲ့ပဋိက္ခဆန္ဒဒေါသဆန္ဒအမုန်းဆန္ဒဟာဘလောက်ထိပြင်းထန်တယ်လဲဆိုရင်ဘုရားလောင်းတော်နဲ့သေရိဝါစမှာရွဲကုန်ဒီဘွားတော်ကသူ့နယ်ကိုယ်နယ်ခွဲပြီးတော့ရွဲတွေရောင်းကြတယ်ဒေဝရဘက်ကရွဲကုန်ဒီဘက်ကနယ်ထဲမှာဒေဝရကကိုရောင်းပြီးလို့ရှိရင်ရောင်းခွင့်ရှိတယ်တယောက်နဲ့တယောက်သဘောတူထားတာပေါ့သို့တော့မရောင်းရသေးတဲ့နေရာမရောင်းရဘူးပေါ့နယ်ကန့်တတ်ထားတာတောင်ပိုင်းကိုငါရောင်းမယ်မရောင်းမြောက်ပိုင်းကိုမင်းရောင်းပေါ့ငါကတောင်ပိုင်းကထွက်သွားပြီဆိုမင်းဝင်လို့ရတယ်တောင်ပိုင်းဟောမြောက်ပိုင်းကဒီလူကထွက်သွားရင်လည်းကျန်တဲ့လူကမြောက်ပိုင်းကိုဝင်လို့ရတယ်အဲ့ဒီမှာဒေဝရအလောင်းရွယ်ကုန်ဒီကဟိုးရှင်းတော့အမျိုးစင်ဆက်ကတထေးဖြစ်ပြီးတော့ရွှေကကြီးကညစ်ပေပြီးတော့ပြစ်ထားတာရွှေမှန်းမသိတဲ့အနေအထားမျိုးရောက်သွားအဖွားအိုကြီးနဲ့မြီးလေးတဲကုတ်ကလေးမှနေအလွန်ဆင်းရဲရွက်ကုန်ဒီကအဲ့ဒီသွားယူတဲ့အခါကျတော့ဆင်းရဲသားဆိုတော့သူကထင်သေးတာပေါ့အဲ့ဒီသူတို့အိမ်မှာဒီတိုင်းပြစ်ထားတဲ့ရွှေကွက်ကြီးတန်ဖိုးမသိလို့ပြစ်ထားတဲ့ရွှေကွက်ကြီးနဲ့ရွယ်ကလေးနဲ့လဲပါလို့ဆိုတော့ရွက်ကုန်ကြီးကကြည့်လိုက်တဲ့အခါကျတော့တသိန်းတန်တဲ့ရွှေကွက်ကြီးသူ့မှာပါလာတဲ့ရွယ်ရဲ့တန်ဖိုးတော်တသိန်းမရှိဘူးသို့တော့မယိုးသားဘူးသူကအလကားရခြင်းတဲ့အခါကျတော့သူကရတော့မယူလိုက်ဘဲနဲ့ပြစ်ထားခဲ့ပြစ်ထားလိုက်ဘာမှတန်ဖိုးမရှိဘူးဆိုပြစ်ချထားလိုက်ဟန်လို့ပြီးထွက်သွားတာပေါ့ဈေးဝယ်တဲ့လူတွေလိုပေါ့နော်အဲ့တော့ဟန်လို့ထွက်သွားရင်ခေါ်မလားလို့ပေါ့
ဟောလည်းမခေါ်ဘူးပေါ့ဒါနဲ့သူတို့သဘောတူထားတဲ့အတိုင်းဘုရားလောင်ရွယ်ကုန်ကြီးကအဲ့ဒီပဲရောက်လာတော့ဒီလူကတော့သဘောကောင်းပုံရတယ်ဆိုပြီးတော့အဖွားအိုကြီးကသူ့မြီးလေးကိုပါလာတဲ့ရွယ်လေးနဲ့ဟောဒီခွက်ကြီးသူတို့အိမ်မှာလည်းအသုံးမကျဘူးဒါကြီးနဲ့လဲပါလို့ဆိုတော့ဟိုလူကတကယ်ရိုးသားဖြောင့်မတ်တဲ့လူဆိုတော့အမေကြီးတဲ့ကျွန်တော်ပါတဲ့ပစ္စည်းကဒီလောက်မတန်ဘူးတဲ့ဒီရွှေခွက်ကြီးကတသိန်းတန်တယ်ကျွန်တော်ပါတဲ့ပစ္စည်းကဒီလောက်မတန်ဘူးတဲ့ကဲကွယ်ဒါကမင်းထိုက်လို့မင်းရတာခုနရွယ်ကုန်တီတယောက်ကပြောတယ်နှစ်ပြားဘူးမှမတန်ဘူးလို့ပြောသွားတယ်တဲ့ပြစ်ချသွားတယ်မင်းရှိတာသာပေးခဲ့ပါတော့ဆိုဖះလောင်းကဘလောက်သဘောကောင်းလို့ဆိုရင်သူရောင်းလို့ရတဲ့ငွေတွေလည်းအားလုံးပေးခဲ့တယ်လက်ချံရွယ်တွေလည်းအကုန်အားလုံးပေးခဲ့တယ်သူ့ကိုတဘိုးလေးတစ်ချောင်းတော့ပေးပါဆိုပြီးတော့အဲ့တဘိုးလေးယူပြီးတော့အဲ့ရွှေခွက်ကြီးယူပြီးတော့မြန်သွားတာဟိုကောင်ရဲ့သဘောသိတယ်သူဟာလည်းမြစ်ဖြတ်ကူပြီးတော့ဟိုဘက်ကိုဖြတ်ကူတယ်ဟိုကောင်ကနောက်ကလိုက်လာတာသူ့ရွှေခွက်ပါသွားပြီဆိုတော့သိတော့နောက်ကလိုက်လာပြီးတော့အဲ့ဒီမှာလေသမားကိုလှမ်းခေါ်တယ်သူလည်းကမ်းလည်းရောက်သူကရွဲတွေပြစ်ထားခဲ့ပြီးတော့တဘိုးထမ်းပြီးတော့လိုက်လာတာဒီကောင်ရိုက်မယ်ဆိုပြီးတော့ဒေါသနဲ့ရှင်တဲ့ဆန္ဒနော်ဒီကောင်ရိုက်မယ်ဆိုပြီးတော့ရိုက်ချင်တဲ့ဆန္ဒနဲ့လိုက်လာဟိုကကမ်းခွာသွားပြီခွာသွားတော့လေသမားလှမ်းခေါ်ဟိုကလည်းလေသမားမကတ်နဲ့ဒီလူသူရိုက်လိုက်မယ်အဲ့တော့ပတ်စံပို့ပေးမယ်ရှေ့တာဆက်သွားပါဆိုအဲ့ဒါနဲ့နောက်ဆုံးမှအဲ့ဒီမကြည်မနှံ့နဲ့နောက်ဆုံးသေသွားတဲ့အချိန်ထိအောင်ဖြစ်သွားတယ်မဟုတ်လားအဲ့ဒီဒေါသအမုန်းတရားကမုန်းလို့မုန်းယုံတယ်မဟုတ်ဘူးတတ်ချင်ဖြတ်ချင်တဲ့စိတ်ဟာဘယ်ထိပါလာတော့ဆိုဖျားဖြစ်လာတဲ့ဒေဝဒတ်ဘဝရောက်တဲ့ထိအောင်ပါလာတယ်လွှမ်းမိုးကြီးစိုးထားပုံမကြည့်ဘယ်အဖြစ်လာတဲ့ဘဝလဲတတ်ဖို့အမျိုးမျိုးကြိုးစားတယ်လေလေးသမားလက်ဖြောင်တတ်သားတွေခေါ်ပြီးတော့သူကိုယ်တိုင်စီမံတယ်ရဟန်းတော်ဓမ္မဘယ်နာမှနေတယ်တပါးဒီလမ်းကသွားပြီးလို့ရှင်မင်းအဲ့ဒီမှာရဟန်းတော်ဓမ္မကိုလေးနဲ့ပြစ်ခဲ့ပြစ်ပြီးရင်မင်းဘယ်လမ်းကပြန်ခဲ့မှားထားတာသူကလည်းဟိုတဲ့လက်စဖြောက်ချင်အဲ့ဒီပထမဆုံးလွတ်လိုက်တဲ့လက်ဖြောင်လေးသမားကိုမင်းဘယ်လမ်းကပြန်ခဲ့လို့မှားပြီးတော့အဲ့ဒီလမ်းမှာကျတော့လက်ဖြောင်လေးသမား2ယောက်ချထားတယ်လေးသမား1ယောက်လာလိုက်မယ်အဲ့ဒီကောင်ကိုမင်းတို့ဖြောက်လိုက်2ယောက်ကနေပြီးတော့တတ်အဲ့ဒီ2ယောက်ကိုလည်းတခြားလမ်းကပြန်ခိုင်းတယ်သူတို့ပြန်လာတဲ့လမ်းကို4ယောက်ထားတယ်မလွတ်နိုင်အောင်လို့နှစ်ဆတိုးတူထားအဲ့လူ2ယောက်လာလိုက်မယ်လာ2ယောက်မင်းတို့သေအောင်သာပြစ်တတ်4ယောက်ပြန်လာ4ယောက်ကိုလည်းပဲသူကချိန်လိုက်တယ်ဘယ်လမ်းကပြန်လာတယ်အဲ့ဒီလမ်းမှာလည်းလူ8ယောက်ချထားအဲ့ဒီနီးနဲ့တရားခံမပေါ်အောင်လုပ်တာဒေဝရညာအဲ့တုန်းလေဖျားကိုတတ်ဖို့စိတ်ကူးတာအဲ့ဒီတတ်ချင်တဲ့ဆန္ဒဟာမပြေပြောင်းနိုင်အောင်သူ့စိတ်ကိုလွှမ်းမိုးကြီးစိုးထားတယ်ဒါကဒေါသနဲ့ရှင်တဲ့ဆန္ဒလို့ပြောတာဟုတ်ကဲ့လားဒေါသနဲ့ရှင်းနေတဲ့ဆန္ဒအဲ့ဒါကိုမြတ်စွာဘုရားဟောတာသန္တာဓိပတိသန္တာတံမြုတ္တကနာဓမ္မနာတံသမုဋ္ဌာနာနိစ္စရူပနာဆိုတာပြောတယ်လောဘနဲ့ရှင်တဲ့ဆန္ဒကလည်းမရရအောင်ကြိုးစားတယ်ဒေါသနဲ့ရှင်တဲ့ဆန္ဒကလည်းတတ်ဖို့မသေးသေးအောင်တတ်ဖို့ကြိုးစားတယ်နှစ်တရာကြာတောင်ဘဝတန်တရားတောင်မှဘဝတန်တရားကပါလာတဲ့အမုန်းဆန္ဒတွေမဖြေဖြောင်းနိုင်ဘူးတဲ့လွှမ်းမိုးချီဆိုးနေတာထို့တူပဲကုသိုလ်ဆန္ဒတွေကုသိုလ်စိတ်နဲ့ရှင်းလာလို့ရှိရင်ဒါနကောင်းမှုပြုခြင်းတဲ့ပုဂ္ဂိုလ်တွေဥမာမဲ့တိဝိမင်းကြီးတို့ဆိုရင်မျက်လုံးတော်မှဖောက်ပြီးတော့လှူတယ်ဝိသန္တရာမင်းကြီးဆိုရင်အကုန်လှူတယ်သားသမီးတွေလည်းလှူတယ်ဆင်ကြီးလှူလိုက်လို့ပြဿနာတက်ပြီးတောမောင်းနှင်ထုတ်ခံရတယ်တောထဲရောက်တဲ့အခါသားတွေသမီးတွေလှူလိုက်တယ်နောက်ဆုံးမှဇနီးဖြစ်တဲ့မတ္တိဒေဝီကိုလှူလိုက်တယ်မလျှော့နိုင်ဘူးဆိုတော့လှူခြင်းတဲ့ဆန္ဒကိုဘာသူကမှလာပြီးတော့ဖျက်လို့မရဒါသန္တာဓိပတိလို့ခေါ်တယ်သူဆန္ဒကလောဘကိုတောင်တွားမှုကြီးဆိုးထားနိုင်တယ်ထို့တူပဲတရားဓမ္မနဲ့ပျော်ပွဲလူတဲ့ပုဂ္ဂိုလ်ကဘလောက်လောကီစည်းစိမ်တွေရှိထိုလောကီစည်းစိမ်တွေကိုမျက်ကွယ်ပြုပြီးတော့လောကီစည်းစိမ်တွေကို renounce လုပ်နိုင်တယ်ဘုရားလောင်တောထွက်သွားတာကြည့်လေတောမထွက်ခင်ကဘာတွေပြောစัจ java မင်းဖြစ်လိမ့်မယ်လို့အဟောရောက်တာ
ကြေဝဠိမင်းရဲ့စီးစိမ်ကိုတောင်မှပဲလှည့်မကြည့်ဘူးဘာဖြစ်လို့လဲဆိုရင်အဲ့ဒီကုသိုလ်ဆန္ဒပြင်းထန်တယ်အဲ့ဒီဆန္ဒရဲ့စွမ်းအားကြောင့်လောကမှာလိုချင်စရာတွေမှန်သမျှအကုန်ကိပတ်လုပ်သွားတာဒါကြောင့်မလို့ဆန္ဒဆိုတာလွှမ်းမိုးကြီးစိုးလာပြီဆိုလို့ရှိရင်လောဘကိုတော့မှဖယ်ရှားပြစ်နိုင်တယ်စွမ်းအားတတ္တိအမတန်ထက်ပါတယ်လို့ဒါပြောတာဆန္ဒကိုတဏှာမှာအဋ္ဌိပတ်လို့ခေါ်တာရှိတယ်အဋ္ဌိဆိုတာအစွမ်းတကူပါရကအကြောင်းတရားအစွမ်းတကူရခြင်းရဲ့အကြောင်းတရားအကျိုးတစ်ခုဖြစ်ပေါ်စေနိုင်တဲ့အစွမ်းတကူအဲ့ဒီအစွမ်းတကူရခြင်းရဲ့အကြောင်းဟာလည်းပဲဆန္ဒပဲမြတ်စွာဘုရား45ဝါတရင်သုံးပြီးတော့နောက်ဆုံးဝါမြတ်စွာဘုရားပြိဋိဘံစံဖို့10လအလိုလောက်ဝေသာလီပြည်နာကဝေလူဝရွာကလေးမှာဝါကတ်လိုက်တဲ့အချိန်မှာယောဂအပြင်းထန်ဖြစ်တယ်အဲ့ဒီယောဂကနောက်ဆုံးမှာအသက်ပြောက်သွားလောက်တဲ့ယောဂခုလို့မရဘူး incurable မာရဏန္တိကဝေဒနာလို့ခေါ်တယ်သေခြင်းအဆုံးသတ်သွားမယ်သို့မဟုတ်သေဖို့အတွက်နီးသွားမယ်ယောဂမျိုးအဲ့ဒီယောဂဖြစ်တဲ့အခါကျတော့မြတ်စွာဘုရားကနောက်10လမှာသုဘဒဆိုတဲ့ပြပတ်ကြီးနဲ့တွေ့ပြီးတော့တရားဓမ္မဟောဖို့ရှိနေတယ်သုဘဒကြီးကအခုချိန်လည်းတွေ့အောင်မှမဟုတ်သေးဘူးတွေ့ရင်လည်းသူနားလဲအောင်မှမဟုတ်သေးဘူးနောက်10လလောက်မှသူက mature ဖြစ်မှာစောင့်ရမယ်ဘုရားသူ့အတွက်ဆိုရင်တော့စောင့်မှာမဟုတ်ဘူးအဲ့တော့သုဘဒကြီးကိုငဲ့ညာပြီးတော့မြတ်စွာဘုရားကအဲ့ဒီမာရဏန္တိကလို့ခေါ်တဲ့ incurable ယောဂါကြီးကိုအဋ္ဌိပတ်၄ပါးကိုပွားပြီးတော့တားထားလိုက်တယ်ဆန္ဒနဲ့တားလိုက်တယ်ကြည့်ဝိရိယနဲ့တားတယ်ဝိမာန်တနဲ့တားတယ်စိတ်ဓာတ်နဲ့တားအဋ္ဌိပတ်၄ပါးအဲ့ဒါကိုဆန္ဒဝိရိယဝိမာန်တစိတ်ဓာတ်ဆိုတဲ့ဒီတဘာဝတရား၄မျိုးကိုအာယုသင်္ခါရလို့ခေါ်တယ်စွမ်းပြီးတော့ဖလားသမဘတ်ဝင်စားအဲ့ဒီဖလားသမဘတ်ကိုအာယုသင်္ခါရလို့ခေါ်ဟောဒီအဋ္ဌိပတ်၄ပါးကိုကြာကြာနာနာပွားထားတဲ့ပုဂ္ဂိုလ်ဒီတက်တန်းစိတ်အောင်နေလို့ရတယ်တက်တန်းကြော်အောင်လည်းနေလို့ရတယ်ဒါသဘာဝတရားခုခေတ်တော့တချို့အယုံကြည်တယ်ဓာတ်လုံးအောင်လို့ရှိရင်နေလို့ရတယ်လို့ပြောဟုတ်လားမဟုတ်လားတော့မသိဘူးစကိုင်းကဆရာတော်ကြီးတော်တော့တက်80နဲ့ပြန်တော်မူသွားရှာထိုးလိုက်တာဓာတ်လုံးလိုင်ကူထဲမှာအမြဲတမ်းရှိထုတ်နဲ့ရှိတာတွေလည်းကုန်တယ်အဲ့ဆရာတော်ကြီးတရက်မှနေမကောင်းတော့သွားမေးတယ်အဲ့ရတဲ့မှာပက်လက်ကလေးဘေးနားမှာဗာလေးချတာတော့ဆိုလက်ကမအနွမ်းကလေးနဲ့ဓာတ်လုံးလေးတွေအင်္ဂလိပ်တွေအဲ့ဒါလေးကိုရေးစိမ်တော့ယောဂပြောင်းလာဘုန်းကြီးသွားတော့ပြောတယ်ငါကွာတဲ့နေမကောင်းဖြစ်ဓာတ်လုံးရေးစိမ်တော့အင်းရေးစိမ်တော့ပြောက်ပါဘူးကွာဆရာဝန်ခေါ်ရအောင်ဒါသူပြောသွားတဲ့စကားတိုင်းပြောတာပါနော်ဒီတလုံးကလေးအောင်ဖို့ရအတွက်ဒီအင်္ဂလိပ်တွေအောင်ဖို့ရအတွက်ငါမယ်မိလွတ်အစားအစာတွေစားရတယ်ရှိတာတွေကုန်သေးတယ်သူကနာမည်ကရှိထုတ်ဖိုးဆွဲလိုက်ရင်ရှိထုတ်နဲ့ထွက်နေတယ်လို့ကြားအဲ့ဒီဆရာတော်ကြီးပြောတယ်ငါဒီတစ်ခါနေကောင်းရင်တော့တဲ့ဖះကြိုက်တာပဲလုပ်ပါတော့မယ်ဒါမလုပ်တော့ပါဘူးအဲ့လိုပြောချင်နောက်ဆရာဝန်ကဆေးလာထိုးတော့နေကောင်းသွားတော့2လလောက်နေတော့ဘုန်းကြီးရောက်သွားဘယ်ရောက်နေပြန်တော့ဆိုလှိုင်ကူထဲသွားပြီးရှိထုတ်နေပြန်အဲ့ရှိထုတ်လုံးနေတော့ဘယ်နဲ့လဲဆရာတော်ရှိထုတ်လုံးနေကြမလားလဲဆိုတော့အောင်တော့မှာกว่าငါဒါလေးအောင်လို့ရှိရင်ဒါလည်းပြောမယ်ဆိုဆန္ဒပဲเนาะလွှမ်းမိုးကြီးဆိုးထားတာကြည့်ငါအောင်တော့မှာတဲ့ဒါအောင်လို့ရှိရင်ငါအရိမတရဖရာဒီခန္ဓာကိုယ်နဲ့ဖူးရမှာသို့သောသက်80ကျော်နဲ့ပြန်တော်မူသွားတယ်အဲ့ဒါလို့ဒါကတော့အမှန်တရားပါအဲ့ဆရာတော်ကြီးကိုယ်တိုင်ပြောသွားတယ်ဘုန်းကြီးတို့နဲ့အမှန်တန်ယဉ်ကျေးတဲ့ဆရာသမားလုပ်နေတာဆိုတော့သူကပြောပြ
အဲ့ဒါကိုပဲပြောကြအောင်မလားအသေးထွက်တို့အရှင်ထွက်တို့ထွက်တာတော့ထွက်သွားတာပဲသိချာအဲ့တော့ဆန္ဒဆိုတာလူတွေရဲ့စိတ်ဆန္ဒဆိုတာအလွန်ပြင်းတယ်လွန်မှုကြီးစိုးထားတာဒါတွေကိုအဲ့တော့မြတ်စွာဘုရားသခင်ကိုရောမြတ်က10 လတိတိအာယုသင်္ခါရနဲ့ဖန်ထိန်လိုက်တယ်10 လအတွင်းမသေးနိုင်ဘူးဒီယောဂပြန်မပေါ်စေရထိန်ထား10 လပြည့်ပြီးတော့နောက်လွတ်လိုက်တဲ့အချိန်ကျတော့မြတ်စွာဘုရားယောဂပြန်ဖြစ်တာဒါရှောက်ဆန္ဒကိုလွတ်လိုက်တယ်အာယုသင်္ခါရဝင်စားတာဖလားသမဘာဝင်စားတာကိုလွတ်လိုက်တယ်အဲ့ဒါကိုအာယုသင်္ခါရလွတ်တယ်လို့ခေါ်တာဖလားသမဘာဝင်စားပြီးတော့ထိန်းတာမလုပ်တော့ဘူးယောဂမထိန်းပြီးတော့ကြောင့်ယောဂပိုပြင်းလာတယ်ပေါ့နောက်ဆုံးသက်တော်80လုံးเสียအလုပ်လုပ်ပြီးတဲ့အခါနောက်ဆုံးညသူဝတ္တပရဝကြီးကိုတရားဟောပြီးတော့ပြိဋိဘံဆံသွားတယ်အဲ့ဒီထဲမှာလည်းပဲအိဋ္ဌိပတ်၄ပါးထဲမှာစန္ဒဆိုတာပါတယ်လွှမ်းမိုးချီးဆိုးနိုင်တယ်စွမ်းအားတတ္တိတွေရှိတယ်ဒါကြောင့်မို့ဆန္ဒတရားဟာအမတန်မှပြင်းထန်တယ်အဓိပတိထဲမှာပြင်လွှမ်းမိုးနိုင်တဲ့သဘာဝတရားတစ်ခုဒါကြောင့်မို့လူတွေကပြောကြရဲ့ဆန္ဒရှိရင်ကြံသမျှဖြစ်တယ်ဆန္ဒဝတ္တောဂိဏမကမ္မနာသိစတိဆန္ဒရှိနေမှဘာမဆိုဖြစ်နိုင်တယ်လို့ပြောကြတာပေါ့နော်ဆန္ဒရှိလို့ရှိရင်ဘာမဆိုဖြစ်နိုင်နောက်တစ်ခုကဆန္ဒလိုပဲသူကဆိုင်ရာကိုကြီးစိုးထားနိုင်တာဝိရိယအစရှိသေးတယ်အဲ့ဒါကိုမြတ်စွာဘုရားကဝိရိယဓိပတိဝိရိယသံယုတ်တကနာဓမ္မနာတံသမုဋ္ဌာနာလေသရူပနာအဓိပတိပစ္စေနပစ္စယောတဲ့ဝိရိယဓိပတိဝိရိယလို့ဆိုတဲ့ကြီးစိုးလွှမ်းမိုးထားနိုင်တဲ့သဘာဝတရားတစ်ခုသည်ဝိရိယသံယုတ်တကနာဝိရိယနဲ့ရှင်ဘက်ဖြစ်ပေါ်လာကြတဲ့ဓမ္မနာစိတ်စေတသိက်တို့အား၎င်းဝိရိယနဲ့ရှင်တယ်ဆိုတာရှင်တယ်ဆိုတဲ့စကားလုံးထဲမှာဘာတွေပါတော့ဆိုရင်ဖြစ်တာလဲတူတူဖြစ်တယ်ချုပ်သွားတော့လဲတူတူချုပ်တယ်အာယုံလဲတစ်ခုတည်းကိုယူတယ်မိယာဝတ္ထုကလည်းတစ်ခုတည်းပဲအဲ့ဒီ၄ချက်ညီတာကိုရှင်တယ်လို့ပြောတယ်နော်အဲ့တော့တစ်ခုတည်းလို့ဖြစ်တယ်တစ်ခုတည်းအဖြစ်ရှင်တွဲထားတာပြောတာသံပယုတ်တဆိုတစ်ခုတည်းဖြစ်ရှင်တွဲလိုက်တာဝိရိယသံယုတ်တကနာဝိရိယနဲ့ရှင်တွဲ၍ဖြစ်ပေါ်လာတတ်တဲ့ဓမ္မနာစိတ်စေတသိက်တရားတို့အား၎င်းတန်သမုဋ္ဌာနာနံထုဝိရိယနဲ့ရှင်တွဲဖြစ်ပေါ်လာတဲ့စိတ်စေတသိက်တို့ကြောင့်ဖြစ်ပေါ်လာတဲ့ဓမ္မနာရူပနှင့်စာယုတ်တရားတို့အား၎င်းဝိရိယအဓိပတိပစ္စေနာအဓိပတိပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိစင်စစ်မသွေဖြစ်ပါပေတော့၏ဟောဝိရိယကလည်းပဲလွှမ်းမိုးကြီးစိုးထားနိုင်တယ်ဆန္ဒကလွှမ်းမိုးသလိုပဲဝိရိယကလည်းပဲလွှမ်းမိုးထားနိုင်တယ်တချို့ကြတော့လုံလဝိရိယအလွန်ကောင်းတယ်ဆိုတော့ဝိရိယကစိတ်ကိုလွှမ်းမိုးထားတာကြည့်ဇတ်တော်ကြီးဆယ်ဝါထဲမှာဇနကမင်းကြီးစိတ်ကိုဝိရိယကလွှမ်းမိုးထားပုံလေးကြည့်ပေါ့စဉ်းစားကြည့်လိုက်ပေါ့ပင်လေကြီးဆိုတာကမ်းလည်းမမြင်အောင်ကမ်းမမြင်အောင်မှန်းသပြီးတော့ကူးနေရတယ်အဲ့တော့ကမ်းမမြင်လမ်းမမြင်လှိုင်းလုံးတွေကလည်းအမတန်ကြီးထူပြောငါးလိတ်ကမန်းတွေရဲ့ဘေးရန်ကလည်းရှိတယ်ပင်လေထဲမှာတကယ်ကြည့်မယ်ဆိုရင်မျောလင်းချက်ဘာမှမရှိဘူးမျောလင်းချက်ဘာမှမရှိဘူးမရှိပေမဲ့လို့ဝိရိယလွှမ်းမိုးထားသည့်အတွက်ကြောင့်ပင်လေထဲမှာလက်ပြကူးနေတာသူတရားမှကြောက်လို့မဟုတ်ဘူးတရားမှကြောက်လို့မဟုတ်ဘူးပင်လေထဲမှာလက်ပြကူးပြီးတော့နေတာမရောက်နိုင်ဘူးဆိုတာလည်းသူသိတာပဲကမ်းမှာမမြင်တဲ့နေရာကြီးတစ်ခုဘယ်စခန်းရောက်လို့ဘယ်လမ်းပေါက်မှမသိတဲ့နေရာအဲ့ဒီပင်လယ်ကမ်းခြေကြီးထဲမှာလက်ပစ်ကူးနေတာကြည့်ဝိရိယဆိုတဲ့အဓိပတိကလွှမ်းမိုးထားလို့တဲ့သူလှုပ်ရှားနိုင်တယ်မစင်စားဘူးနတ်သမီးကလာမေးတယ်လေ
တလောက်မမြင်ရတဲ့ကမ်းတောင်မမြင်ရတဲ့နေရာကြီးကိုလက်ပစ်ကူးလို့ရောက်မယ်လို့ထင်လို့လားလို့မေးဒါတွေ तू မစင်စားဘူးတဲ့ तू လုံးဝမဲ့ဟာကိုလုပ်ဝီရိယလွှမ်းမိုးထားဒါတွေကို तू မစင်စားဘူးတဲ့ तू လုံးဝမဲ့ကိစ္စတစ်ခုကိုပဲ तू လုပ်တယ်ရောက်တာမရောက်တာ तू နဲ့မဆိုင်ဘူးကူးတာ तू တောင်းနောက်ဆုံးမှ तू ကအကျိုးကျေးဇူးကိုပြောပြတယ်ကြည့်တဲ့သူနဲ့တူတူပါလာတဲ့သင်္ဘောသားတွေတယောက်မှမရှိဘူး။ဘာဖြစ်လို့လဲဆိုဘယ်ရှိမှာတော့သူတို့ကလုံးဝမထုတ်ခဲနဲ့ဘာလို့တော့ဆိုခါတဲ့ဒူးထောက်ပြီးတော့အရှင်နမင်းကြီးကဲတော့ကိုဝီရိယမှာကိုမထုတ်တာဟုတ်ကဲ့လားဟိုနလှန်တန်တာဒီလလှန်ကန်တန်တာနဲ့ငါးပါးစပ်ထဲရောက်သွားကြဘုရားတော်မဟာသနကမင်းကတော့ဒါတွေတန်တာမနေဘူးသူဘာလုံးတဲ့လဲဆိုတာတွေကိုလုပ်သူ့ရဲ့လုံလဝီရိယကိုသူအားထားတယ်ဒါကြောင့်ဒီအားထားတဲ့လုံလဝီရိယသူ့စိတ်ကိုဘလောက်လွှမ်းမိုးထားသလဲလို့ဆိုလို့ရှိရင်ပင်လယ်ပြင်ကြီးကိုသူရောက်မယ်မရောက်ဘူးလုံးဝမစင်စားဘူးပင်လယ်ပြင်ကြီးပင်လယ်ကမ်းခြေကိုသူရောက်မယ်မရောက်ဘူးလုံးဝမစင်စားဘူးလောက်မှသူတောင်းမလုပ်ပဲတည်သွားရင်သူရှက်เสียကြီးပဲဒါပဲသူတွေးတယ်ဒီပြင်မှာမတူယောက်ျားတွေအားထုတ်တဲ့လုံလဝီရိယကိုအာမထုတ်ဘူးလို့ပြောခံရမှသူကြောက်တယ်အားထုတ်မယ်ကျိုးပန်းအားထုတ်မယ်ဆိုတဲ့စိတ်နဲ့ပင်လယ်ပြင်ကြီးကိုဖြတ်ကူးနာ9ရက်တိတိဖြတ်ကူးလာနောက်ဆုံးမှနတ်သမီးကယ်လို့ဘယင်ဖြစ်ရောက်သွားသေးတယ်ဆိုတဲ့ဇာလံပေါ့အဲ့ဒီမှာလည်းဒါဝီရိယအဓိပတိလို့ခေါ်တယ်သူကဝီရိယကနေလွှမ်းမိုးကြီးစိုးထားတယ်ဒီနေရာမှာလည်းကြည့်ဝီရိယအဓိပတိဆိုတာလောဘနဲ့တွဲလာလို့ရှိရင်ဘာဖြစ်လဲညစ်နဲ့အောင်ထီအောင်မအိမ်မနေသခိုးကြီးဖြစ်တာပေါ့အမတန်အန္တရာယ်များတဲ့တိုက်ကြီးတွေပိုက်လုံးကနေအပြင်ဖောက်ထက်ပြီးအပေါ်မှာဝင်ဖောက်တာတွေလည်းမရှိဘူးလားအဲ့ဒါကြည့်လောဘနဲ့တွဲလာတဲ့ဝီရိယနော်လောဘနဲ့တွဲလာတဲ့ဝီရိယချောင်းနေတာပစ္စည်းဥစ္စာရကြတော့အဲ့ဒါချောင်းပြီးတော့ကြိုးစားနေတယ်ဒေါသနဲ့တွဲတဲ့ဝီရိယကလည်းထို့တူပဲကိုမုန်းတဲ့လူတယောက်ကိုမသိဒုက္ခလိုက်ပြီးတော့ပေးနေတာဘယ်လောက်ဝေးတဲ့နေရာရောက်ဇာလန်းနေမှာတော့ရှိတာပေါ့နော်ဘယ်လောက်ဒုက္ခရောက်လိုက်ပြီးတော့ပေးတာအဲ့ဒါဒေါသနဲ့တွဲတဲ့ဝီရိယကုသိုလ်နဲ့တွဲတဲ့ဝီရိယကြတော့လူဘုတမ်းဖို့ကြိုးစားတာနောက်ပြီးတော့အများကောင်းကျိုးအတွက်ဆောင်ရွက်တာမောဟနဲ့တွဲတဲ့ဝီရိယကပညာလိုက်စားတာအဲ့ဒါလို့ဝီရိယအဓိပတိကလည်းစိတ်ကိုလွှမ်းမိုးထားပြီးတော့သူရဲ့ဘဝတစ်ခုလုံးကိုချုပ်ကင်ထားနိုင်တယ်အဲ့ဒါအဓိပတိပစ္စယောလို့ပြောတာနော်အဓိပတိပစ္စယောလို့ပြောတာနောက်တစ်ခုကစိတ်ဓာအဓိပတိစိတ်ဓာအဓိပတိစိတ်ဓာတံယုတ်တကနံဓမ္မနံတံသမုဋ္ဌာနာနိသရူပနံအဓိပတိပစ္စေနပစ္စယောစိတ်ဓာအဓိပတိစိတ်လို့ဆိုရတဲ့လွှမ်းမိုးကြီးစိုးတတ်တဲ့သဘာဝတရားသည်စိတ်ဓာတံယုတ်တကနံစိတ်နှင့်ရှင်၍ဖြစ်တတ်တဲ့ဓမ္မနံစေတသိက်တရားတို့အား၎င်းတန်သမုဋ္ဌာနာနံထိုစိတ်နှင့်စေတသိက်တရားတို့ကြောင့်ဖြစ်ပေါ်လာတဲ့ရူပနာယုတ်တရားတို့အား၎င်းအဓိပတိပစ္စေနာအဓိပတိပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောဒီစင်စစ်မသွေဖြစ်ပါပေတော့၏မြတ်စွာဘုရားတခါတလေကျတော့စိတ်သက်သက်ဆန္ဒမဟုတ်ဘူးဝီရိယမဟုတ်ဘူးစိတ်ဓာတ်ကကိုယ်ကခိုင်မာတာစိတ်ဓာတ်ကိုယ်ကလွှမ်းမိုးကြီးစိုးထားတာစိတ်ကအလုံးချုပ်ကင်ထားလိုက်တဲ့အတွက်ကြောင့်စေတသိက်တွေလည်းသူ့နောက်အကုန်ပါလာတာဒါကြောင့်မို့လို့လူတွေတစ်ခါပြောတယ်ဒီလူကစိတ်ဓာတ်သိမ့်မာတယ်စိတ်ဓာတ်ကပြင်းထန်တယ်နဲ့ပြောကြတယ်လေအဲ့တော့စိတ်ကလည်းပဲဒီလိုလွှမ်းမိုးကြီးစိုးတာအလုံးကိုချုပ်ကင်ထားနိုင်တယ်သဘာဝတရားတွေအလုံးကိုချုပ်ကင်ထားနိုင်တယ်ချုပ်ကင်ထားနိုင်လို့ဒါအဓိပတိတတ္တိနဲ့ကျေစုပြုတယ်လို့သူတို့ပြောတာနောက်တစ်ခုကဝိမန္တတိပတိဝိမန္တသံယုတ်တကနံဓမ္မနံတံသမုဋ္ဌာနာနိသရူပနာအဓိပတိပစ္စေနပစ္စယောဝိမန္တတိပတိအတိညာလို့ဆိုတဲ့လွန်မိုးကြီးဆိုရတဲ့သဘာဝတရားသည်ဝိမန္တသံယုတ်တကနံဝိမန္တနဲ့ရှင်၍အတိညာနဲ့ရှင်၍ဖြစ်ပေါ်လာတတ်တဲ့
ဓမ္မနံစိတ်စေရသိက်တရားတို့အ၎င်းတန်သမုဋ္ဌာဏနံသရူပနံထိုစိတ်စေရသိက်ဒီကြောင့်ဖြစ်ပေါ်လာတဲ့ယုတ်တရားတို့အ၎င်းအဓိပတိပစ္စေနာအဓိပတိပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိစင်စစ်မသွေဖြစ်ပါပေတော့၏တခါတရံကြတော့ညာကလွှမ်းမိုးထားတယ်ဟောကမ္မထာထိုင်တဲ့အခါတွေပါတွေမှာညာကလွှမ်းမိုးထားတယ်ပညာလိုက်စားတဲ့အခါမှာတစ်ခါလေညာကလွှမ်းမိုးထားတယ်အသိဉာဏ်ကအလုံးကိုလွှမ်းမိုးထားတယ်ရှင်သာရိပုတ္တရာမထေရမြတ်တို့ဆိုအသိဉာဏ်ကဖရာအရာမေးတဲ့မေးခွန်းတောင်မှဖြေနိုင်လောက်အောင်သူ့ဉာဏ်ဉာဏ်စွမ်းကအလွန်ထက်တယ်အလုံးကိုဉာဏ်ကအုပ်စိုးထားလိုက်တယ်အုပ်စိုးထားလိုက်တယ်ဘယ်လိုမေးခွန်းတွေမေးမေးဉာဏ်ဉာဏ်တွေကအလွန်ထက်ပြီးတော့ဉာဏ်ထဲမှာအကုန်လာပြီးတော့ထင်းတယ်ဖြေစရာတွေကွက်ကွက်ကွင်ကွင်သိလာတယ်ဉာဏ်ဉာဏ်တွေကလွှမ်းမိုးထားတာတဲ့အဲ့ဒီဝိမာန်သဆိုတာဟေတုနဲ့ပစ္စည်းနဲ့ပြောမယ်ဆိုလို့ရှိရင်အမောဟပဲဆိုတာအမောဟဆိုသည့်အတွက်ကြောင့်သူကဟေတုတ္တိပါဝင်တယ်လို့ဒီလိုမှတ်အဲ့ဒီဝိမာန်သဘိုင်းရောက်တဲ့အခါကျတော့ခုနကလောဘဆိုတာမပါဘူးဒေါသဆိုတာမပါတော့ဘူးအကောင်းပိုင်းတတ္တအဲ့ဒါဝိမာန်သအဓိပတိကျတော့အကောင်းပိုင်းတတ္တခုနတုန်းကသန္တာအဓိပတိဝိရိယအဓိပတိတို့ကြတော့အကုသိုလ်လည်းပါတယ်ကုသိုလ်လည်းပါတယ်နော်ဒီဘက်ကျတော့ဝိမာန်သအဓိပတိကျတော့ကောင်းတဲ့ကုသိုလ်ပိုင်းပဲပါတယ်အကုသိုလ်တွေမပါတော့ဘူးအမောဟဆိုတော့အသိပညာနဲ့လာတာပညာရက်ကလွှမ်းမိုးပြီးတော့ထားတဲ့အတွက်ကြောင့်သိစရာရှိတာတွေအကုန်လုံးသိဘယ်ရာကိုမှချွင်းချင်းချာညာမရှိဘဲနဲ့အားလုံးကိုအကုန်စင်သိနိုင်တယ်ပညာကလွှမ်းမိုးထားတဲ့အဓိပတိတတ္တိတွေရှိတာမဟုတ်ဘူးအမောဟဆိုတော့ဟေတုတတ္တိသူနဲ့ရှင်ဘက်တရားတွေကိုခိုင်မာအောင်လည်းလုပ်ထားနိုင်သေးတယ်ဟေတုပစ္စည်းပါလာတယ်ဒီကြတော့ခုနတုန်းကသန္တာအဓိပတိတို့ဝိရိယအဓိပတိစိတ်ဓာအဓိပတိတို့တုန်းကဟေတုပစ္စည်းမပါဘူးအခုကျတော့တတ္တိတစ်ခုထပ်တိုးတယ်ဟေတုပစ္စည်းသဟဇာတာဖြစ်သည့်အတွက်ကြောင့်သန္တာသည်သန္တာနဲ့ရှင်တဲ့စိတ်ကိုပြိုင်လူဖြစ်တယ်ဆိုတော့သဟဇာတာတတ္တိလည်းရှိတယ်အပြန်အလှန်ရသည့်အတွက်ကြောင့်အညမညတတ္တိရှိတယ်မိယာဖြစ်သည့်အတွက်ကြောင့်နေတရားတတ္တိရှိတယ်ရှိနေတုံကျေစုပြုရသည့်အတွက်ကြောင့်အဋ္ဌိတတ္တိမကင်းကွာခင်ကျေစုပြုလို့အဝိကတတတ္တိလို့ဒီလိုပြောလို့ရတယ်ပေါ့ပါဝင်လာတဲ့ပစ္စည်းတွေအများကြီးရှိတယ်ပေါ့ဒါအကျမ်းမြင်ပြောပြတာနော်ဝိရိယအဓိပတိလည်းထို့တူပဲပါဝင်လာတဲ့သဘာဝတရားတွေရှိတယ်စိတ်ဓာအဓိပတိကြတော့ဘာတွေထိအောင်ပါဝင်လာတော့ဆိုအာဟာရပစ္စယောတို့ကပါလာတယ်ဘာဖြစ်လို့လဲဆိုဝိညာဏစိတ်ဆိုတာဝိညာဏနဲ့စိတ်နဲ့တွားပြီးတော့တူလို့ပါလာတယ်ဝိမာန်သကြတော့ဘာတွေပါလာတော့ဆိုရင်အိန္ဒြိယတို့လည်းပါလာနိုင်တယ်မက္ခတို့လည်းပါလာနိုင်တယ်ဘာဖြစ်လို့လဲဆိုပညာဣန္ဒြိရှိတယ်ပညာနဲ့ပတ်သက်တာတွေပညာတရားဓမ္မဟာတစ်ခုနဲ့တစ်ခုပတ်သက်လာတဲ့တွေကိုကြည့်ပြီးတော့24ပစ္စည်းဟာအားလုံးသဘာဝချင်းတူပြီဆိုပြီးဆွဲပါသွားတာပဲအကုန်လုံးနော်အဲ့တော့ဒီ24ပစ္စည်းဆိုတာမြတ်စွာဘုရားကဘာကိုတယုတ်ဖော်တာတုံးလို့ဆိုသင်္ခါရကိုတယုတ်ဖော်တာပဲဘုရားကသင်္ခါရနဲ့ပြောနေတာဘာတော့ဆိုရင်သင်္ခါရတို့သင်္ခတတို့တန်ဆိုတာအကြောင်းတရားတွေကစုပေါင်းပြီးတော့ခါရတို့မို့ခတပြုလုပ်ထားတဲ့အကျိုးတရားတွေအကြောင်းတရားတွေမြောင်များစွာပေါင်းစုပြီးလှုပ်ဆောင်ထားတာလို့ဒီလိုပြောတာအခုဒါကြောင့်မို့လို့ပစ္စည်းဆိုတာတစ်ခုတည်းမဟုတ်ဘူး24ပစ္စည်းမှပစ္စည်းတစ်ခုတည်းတင်ပြောတာမဟုတ်ဘူးကျန်တဲ့တတ္တိတွေပါဝင်ဆောင်ရွက်ထားတဲ့တတ္တိတွေမြောင်များစွာတစ်ခုတစ်ခုဆိုလို့ရှိရင်အများကြီးရှိတယ်ပေါ့စွမ်းရည်တတ္တိချင်းမတူကြဘူးဘာဖြစ်လို့မတူလဲဆို function ချင်းမတူဘူးပေါ့သူရဲ့စွမ်းရည်တတ္တိလေးတွေဘယ်နေရာပဲဖြစ်ဖြစ်ဒီတိုင်းပဲလေလူတွေမှာမျက်စိပါတယ်နားပါတယ်နှာခေါင်းပါတယ်ဟုတ်လားရှားပါတယ်ခန္ဓာကိုယ်ပါတယ်ခြေတွေလက်တွေပါတယ်တစ်ခုနဲ့တစ်ခုဆောင်ရွက်ထားခြင်းတူမှမတူပဲမျက်စိကမြင်မှုကိစ္စမှာဆောင်ရွက်တယ်ဒီပြင်နေရာမှာ तू မစွမ်းနိုင်ဘူး तू မကြားနိုင်ဘူး तू အနမ်းမရဘူးနော်မျက်စိကအနမ်းမရဘူး तू အရသာမသိဘူးဒါကြောင့်မလို့ဟင်းလေးကောင်းမလားလို့နှိုက်ကြည့်လိုက်လို့ရှင်ရှားကမှဆုံးဖြတ်ပေးတာ
မျက်စိနဲ့သွားပြီးတော့ကြည့်တော့ကောင်းမဲ့ထင်ပြီးသွားပြီးတော့ရှာတဲ့ရောက်တော့မကောင်းတာတွေအများကြီးတွေ့ချိုမဲ့ထင်ပြီးသွားနိုင်လဲအခါဖြစ်ခြင်းဖြစ်မျက်စိက तू မသိနိုင်ဘူးရှာကမှတကယ်ရတာကိုသိတယ်ခန္ဓာကိုယ်နဲ့ထိတွေ့ရမယ့်ဟာကလည်းခန္ဓာကိုယ်ကမှသိတယ်မျက်စိကမသိဘူးအဲ့တော့ function တွေကမတူသည့်အတွက်ကြောင့်သဘာဝတရားတွေဟာလည်းသူဆိုင်ရာစွမ်းရည်တတ္တိတွေချင်းမတူကြဘူးလို့ဒီလိုမှတ်ရအဲ့တော့အကျိုးတရားတစ်ခုကိုထောက်ကူပြုတယ်ဆိုတဲ့နေရာမှာစွမ်းရည်တတ္တိတွေမြောက်များစွာပေါင်းပြီးတော့လှုပ်ဆောင်တာအဲ့ဒါကိုသင်္ခါရသို့မဟုတ်သင်္ခတလို့ခေါ်တာအကြောင်းတရားတွေစုပေါင်းပြီးတော့လောက်ကင်ထားတာလို့ဒါအဓိပတိပစ္စည်းနဲ့ပတ်သက်ပြီးတော့သန္တာအဓိပတိဝိရိယအဓိပတိဝိမာန်တာအဓိပတိစိတ်ဓာအဓိပတိဝိမာန်တာအဓိပတိလို့အဓိပတိတရား၄ပါးဒီတရား၄ပါးကသဟဇာတာမျိုးဖြစ်လို့သဟဇာတာအဓိပတိလို့ခေါ်တယ်ဒီအကြောင်းတရားနဲ့အကျိုးတရားသည်ဗျိုင်လူဖြစ်တယ် bond together သဟဆိုတာအတူတကွဇာတဆိုတာဖြစ်လာတာအတူတကွဖြစ်လာပြီးတော့ကျေစုပြုတာတွေလို့ဒီလိုမှတ်ရနောက်တစ်ခါအာရမဏအဓိပတိဆိုတာကစိတ်ရဲ့ကြိုးထမ်းလေးလို့စိတ်ကိုလွှမ်းမိုးကြီးစိုးထားနိုင်တဲ့အာယုံအနေနဲ့ကျေစုပြုတာအဲ့ဒီအာရမဏအဓိပတိကလည်းအာယုံတိုင်းကစိတ်ကိုမလွှမ်းမိုးနိုင်ဘူးစိတ်ကိုလွှမ်းမိုးနိုင်တဲ့အာယုံစာအမြင့်ကနေထပ်ပြီးတော့ပြောမယ်ဆက်ပြောမယ်ဆိုလို့ရှိရင်ဒီသောတပန်တို့တဂရဂံတို့အနာဂံတို့ယဟန္တာပုဂ္ဂိုလ်ရဲ့စိတ်ကိုခံမှန်းပြီးတော့ကြည့်အောင်သောတပန်ပုဂ္ဂိုလ်ကနိဗ္ဗာန်ကိုအာယုံပြုခြင်းဘာလို့ရမှာလို့ဆိုဝိပဿနာရှုရသူသွားရင်ဝိပဿနာလမ်းကြောင်းကပဲသွားရတယ်သူကနိဗ္ဗာန်ကိုအာယုံပြုခြင်းဒီတိုင်းတန်းပြုလို့မရဘူးဘာဖြစ်လို့တော့လို့ဆိုလို့ရှိရင်ကြည့်နိဗ္ဗာန်ဆိုတာသင်္ခါရဏံအပ္ပဝတ္တိသင်္ခါရတရားတွေမဖြစ်တာနိဗ္ဗာန်တရားနဲ့တွေ့တဲ့နိဗ္ဗာန်ကကြည့်ဝိပဿနာကဝိပဿနာအာယုံဆိုတာသင်္ခါရတရားတွေကိုရှုမှတ်နေတာသင်္ခါရတရားဆိုတာယုံနဲ့နံပေါ့အကြောင်းတရားတွေကစုပြီးတော့ဖန်တီးထားတယ်အဲ့ဒီသင်္ခါရတရားတွေကိုအာယုံပြုတဲ့ဝိပဿနာဉာဏ်ကသင်္ခါရတရားတွေကိုဟုတ်လား trace လုပ်တာလိုက်နေတာလိုက်ရင်နဲ့သင်္ခါရတရားတွေဟာတဖြည်းဖြည်းတိမ်မွေ့သွားပြီးနောက်ဆုံးသင်္ခါရတရားတွေချုပ်သွားတဲ့အဆင့်ကိုရောက်သွားတာအဲ့ဒါနိဗ္ဗာန်အဲ့ဒီရောက်မှသူနိဗ္ဗာန်ကိုအာရုံပြုတာဆိုပါစို့ဝိပဿနာဉာဏ်နဲ့ဆိုပထမသူကဘာအစကြည့်တာတုံးဆိုလို့ရှိရင်တတ္တဝါဆိုတဲ့လူတွေရဲ့အတွေးအထင်တွေကိုဖယ်ရှားလိုက်ပြီးတော့ယုံနဲ့နံနှစ်ခုပဲရှိတယ်ဆိုမြင်လာအဲ့ဒီယုံနဲ့နံဟာလည်းပဲသူ့အတူဖြစ်လာမဟုတ်ဘူးဆံရအကြောင်းတရားတွေရှိတယ်ဆိုတော့မြင်လာအဲ့ဒီမြင်လာပြီးသားယုံနံတွေဟာဖြစ်ပြီးပြက်သွားတယ်ဆိုတဲ့သဘောတွေကိုသူသုံးသပ်မိလာတဲ့အခါကျတော့ရုပ်တဲ့နံတွေဟာဖြစ်ပြီးပြက်နေတာဆိုတာသူမြင်လာတယ်ဒါကိုဥရိယဗျာခေါ်တာဖြစ်ပြက်သွားပြီးတာတွေကတိတ်ပြီးတော့အတိညာကမြန်းလာတဲ့အခါကျတော့ဖြစ်တာတော့မမြင်တော့ဘူးအပြက်ကြီးပဲမြင်နေဆိုဒါပင်ကအဲ့ဒီအပြက်တည်ကြီးမြင်လာတဲ့အခါကျတော့ကြောက်เสียလို့မြင်လာတာဖေရကြောက်เสียကြီးပါလားပြက်နာကြီးပဲဆိုရင်ပြက်နေတာကြီးပေါ်နေရတယ်လို့ကြောက်နေဟုတ်လားကိုကအားထားနေရတဲ့အရာကြီးတစ်ခုကကြည့်သာဝရပြက်နေတာကြီးပြိုပြက်နာကြီးဆိုကြောက်เสียကြီးလို့မြင်လာတယ်ဖေရညာအပြစ်တွေမြင်လာတဲ့အာရိတဝညာညင်းငွေလာတဲ့နေဗိဒညာဟောဒီသင်္ခါရကြီးပေါ်မှာညင်းငွေလာတဲ့အခါကျတော့ဘာလို့တော့မௌစိတုကမြတာဒီထဲကနေထွက်ပြေးခြင်းလာလွတ်ခြင်းလာမௌစိတုကမြတာလွတ်ရလွတ်ကြောင်းဥပမာမဲ့အိမ်ထဲမှာလောင်ပိတ်ခံထားတဲ့ပုဂ္ဂိုလ်တယောက်ဟာအိမ်ထဲကထွက်ခြင်းတယ်ဆိုရင်ဘယ်နေရာကထွက်လို့ရမလဲလိုက်ရှာတာပေါ့အဲ့ဒါလိုပဲဒီသင်္ခါရတွေကထွက်ပေါက်ရှာတဲ့အခါမှာဒီထဲမှာပဲပြန်ရှာတာကိုပဋိသင်္ခါဉာဏ်လို့ခေါ်တယ်ပြန်ရှာတော့သူဘာတွေ့သွားတော့လို့ဆိုလို့ရှိရင်သင်္ခါရတရားတွေဟာဒီတိုင်းပဲသင်္ခါရတရားတွေပေါ်မှာငကောမုန်းတာတို့စိတ်ပြည့်စရာကောင်းတာတို့ဆိုတဲ့အတွေးတွေနဲ့နေရင်ကနေနောက်ကြတော့ဟောငါစိတ်ပြည့်နေလို့လည်းမဖြစ်ဘူးကြောက်စရာလို့တွေးနေလို့လည်းမဖြစ်ဘူးလွတ်ချင်နေလို့လည်းမဖြစ်ဘူးသင်္ခါရတရားတွေဟာသဘာဝဒီတိုင်းပဲလို့ဆိုပြီးတော့စိတ်ကလေးကိုငြိမ်ထားနိုင်သွားတာ
သင်္ခါရတရားတွေကိုလိုလားတဲ့စိတ်လည်းမရှိဘူးမုန်းတီးတဲ့စိတ်လည်းမရှိဘူးစိတ်ကလေးငြိမ်သွားတာဥပိ္ပခာရှုနိုင်သွားတာဒါသင်္ခါရုပ္ပခာညာလို့ခေါ်တယ်ချစ်ချင်းမုန်းချင်းကင်းသွားတာသင်္ခါရတရားတွေပေါ့အရင်ကလိုတွေ့တာလည်းမရှိတော့ဘူးစွန့်ပစ်ချင်တာလည်းမရှိတော့ဘူးစိတ်ကလေးကငြိမ်သွားတယ်အဲ့ငြိမ်သွားတဲ့စိတ်ကလေးကမှဉာဏ်ရထက်လာတအားထက်လာချစ်ချင်းမုန်းချင်းဆိုတာတွေအနှောက်အယှက်ပေးနေလို့ရှိရင်ဗာနဲ့ဥမာတူလို့ဆိုရေထဲကိုခဲလေးချတဲ့ကလှိုင်းလေးတွေထနေတယ်လို့ပဲလှိုင်းလေးတွေထနေတဲ့ရေထဲမှာပေါ်တဲ့အရိပ်ဟာလှုပ်နေအဲ့ဒါလိုပဲငြိမ်သက်သွားတဲ့ရေပြင်ပေါ်မှာထင်းလာတဲ့အယုတ်ဒီမလှုပ်ဘူးငြိမ်သွားတယ်သင်္ခါရုပ္ပခာညာအဆင့်ရောက်သွားတဲ့အခါကျတော့မလှုပ်ဘူးငြိမ်သွားတယ်အဲ့ဒီကနေပြီးဆက်ပြီး trace လိုက်တဲ့အခါကျတော့သင်္ခါရတရားတွေမဖြစ်တဲ့ချုပ်ဆုံးတဲ့နိဗ္ဗာန်ဆိုတာအမတန်သိမ်မွေ့နေတဲ့နိဗ္ဗာန်ကိုသူသွားတွေ့တယ်ဟောအဲ့ဒီနိဗ္ဗာန်ဒီစိတ်ကိုလွှမ်းမိုးကြီးစိုးထားတယ်သတ္တဗံရဲ့သတ္တပတိဖို့စိတ်ကိုလွှမ်းမိုးကြီးစိုးထားတာဘလောက်ထိလွှမ်းမိုးကြီးစိုးထားတော့ဆိုတော့အဲ့ဒီနိဗ္ဗာန်ဆိုတာလေးကိုအာရုံပြုနေလိုက်တဲ့အချိန်မှာတဏှာကြီးဆိုရင်တဏှာကြီးလုံးနိဗ္ဗာန်ပဲငြိမ်ကြတယ်တဏှေကုံဆိုတဏှေကုံနိဗ္ဗာန်နဲ့ပဲနေတယ်ငြိမ်ကြသွားတယ်လွှမ်းမိုးထားတယ်အဲ့ဒါကိုအာရမဏဓိပတိပစ္စည်းလို့ခေါ်တာနော်နိဗ္ဗာန်ဒီသောတပတ္တိဖို့စိတ်ကိုလွှမ်းမိုးထားတယ်နိဗ္ဗာန်ဆိုတဲ့အာယုန်လေးဒီသောတပတ္တိဖို့ကိုလွှမ်းမိုးထားတယ်ထို့တူပဲသောတပန်ကနေသက္ကရာကံဖြစ်အောင်လုပ်ချင်လို့ရှိရင်လည်းဝိပဿနာရှုရတာပဲဝိပဿနာရှုရင်သက္ကရာကံဖြစ်တယ်သက္ကရာကံဖြစ်ပြီးတော့သက္ကရာကံမိဖို့နဲ့နိဗ္ဗာန်ကိုသွားခြင်းမြန်ရင်လည်းဝိပဿနာလမ်းကြောင်းကပဲပြန်သွားတာပဲဝိပဿနာဉာဏ်ဒီအဆင့်မြင့်ပြီးတော့သွားတာ level တွေ degree တွေကတိုးတက်သွားတယ်အဆင့်မြင့်သွားတယ်ထို့တူပဲသက္ကရာကံကနေအနာကံသွားရင်လည်းဝိပဿနာနဲ့ပဲသွားတယ်အနာဂတ်ကနေပြီးတော့ယန္တာဖြစ်အောင်သွားရင်လည်းပဲဟောဒီဝိပဿနာနဲ့ပဲသွားတာပဲယန္တာဖြစ်ပြီးတဲ့နိဗ္ဗာန်နဲ့အာရုံပြုနေခြင်းပါတယ်လို့ဆိုလို့ရှိရင်လည်းဟောဒီဝိပဿနာကနေသွားပြီးတော့ခုနလိုသင်္ခါရတရားတွေကို trace နောက်ကနေပြီးသင်္ခါရတရားတွေကိုရှောက်ပြီးတော့သွားရင်ကနေအသိဉာဏ်ကအစဉ်စဉ်မြင့်ပြီးနောက်ဆုံးသင်္ခါရတရားတွေ